ဖွင့်အနေနဲ့ဒီမှာစပြီးတော့လာမယ့်ဥဒါမကပ္ပမှာလည်းပောက်ွက်ခင်းစံရရှိကြပြီးတော့အစီအစဉ်တန်းကောင်းမျိုးစပါးစံရကြပါစေခင်ဗျာဒီဒီမှာလည်းခင်ဗျာ